အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ချမ်းပြေအောင်ပါတော်နာညီပညာဖြစ်ပါဗျာကျွန်တော်တို့ဒီသင်ကန်းသားမှာတော့ကျွန်တော်တို့ကဆော့ဆော့ကဒီជីမီနဲ့ချိန်သွားတယ်ပေါ့เนาะ register လုပ်လိုက်တယ်အခုဒီသင်ကန်းသားမှာကျတော့ကျွန်တော်တို့ကဒီမှာ create now ဆိုတာလေးရှိတယ်ပေါ့เนาะအဲဒီ create now ဒီ chat click chat ထောက်လိုက်မယ် toa create now နှိမ့်လိုက်တာနဲ့ကျွန်တော်ဒီမှာမြင်နေတိုင်းပဲ create app ဆိုပြီးကြာလာတယ်အဲမှာမှကျွန်တော်ကအဲဒီ business ရဲ့ individual ဆိုပြီးနှမျိုးရှိတယ်ပေါ့နော် individual business ဆိုပြီးရှိမှာပေါ့နော်အတူတူပဲအဲ့တော့ကျွန်တော်ဒီမှာဘာတွေဖန်တီးလို့ရလဲတစ်ချက်ကြည့်မယ်ဒီသင်ကန်းစားကတော့သူ့မှာပါတဲ့ app တွေကိုရှင်းပြမှာဖြစ်ပါတယ်ကျွန်တော်အကုန်လုံးတစ်ခုချင်းစီကိုရှင်းပြမှာဖြစ်ပါတယ်ကျွန်တော်တကယ်တမ်းရေးပြတဲ့အခါတော့ကျွန်တော်အဲဒီစာမျက်နှာတွေဒီ application တွေအကုန်လုံးကိုရေးပြဖို့အရေးကြီးတယ်ဟာလို့ပဲကျွန်တော်ရေးပြသွားမှာဖြစ်ပါတယ် အဲ့တော့ကျွန်တော် create app တွေမှာကြည့်မယ်ဆိုရင်ကျွန်တော်ဒီမှာအဲ business website ပေါ့နော်ဒီ business website နဲ့ပတ်သက်တဲ့ application တွေရေးလို့ရမယ် YouTube application တွေရေးလို့ရမယ်ပေါ့နော်ကိုယ့်ရဲ့ channel တွေ playlist တွေရေးလို့ရမယ်ပြီး Facebook page ပေါ့နော်ကိုယ့်ရဲ့ Facebook page ရင် app page ကိုဒီ application အဖြစ်ပြန်ရေးလို့ရမယ်ပေါ့နောက်တော့ဒီမှာ page တွေရှိမယ် Android app phone ဆိုပြီးတော့ ACM ကုတ်တွေရမယ်သတင်းတွေပေါ့နော် RSS feed RSS feed ရမယ် PDF တွေရမယ်ပေါ့နော် အပင်း individual လေးဝင်ကြည့်လိုက်မယ်ဒီမှာလဲအတူတူပဲဒီ website ကြီးလိုရရမယ် web page တွေကြီးလိုရရမယ်အဲဒီ messenger ဆိုပြီးတော့ကျွန်တော် video call လုပ်တဲ့ messenger ပုံစံတွေကြီးလိုရရမယ်အဲဒါကတော့ messenger နဲ့ live stream လွှင့်တာတွေကြီးလိုရရမယ်အဲဒီ social platform တွေပါနော် book reader ကြီးလိုရရမယ်ပြီး exam test ဆိုရှိတယ်နော်ကျွန်တော်တို့ဒီပဟိလိဘောမေးခွန်းလေးတွေဘောနော်အဲအဲ့ဒါလေးကြီးလိုရရမယ် now ဓာတ်ပုံပြင်နေ application ကြီးလို့ရမယ်ဒီငါးငါးခင်ကြီးလို့ရမယ်เนาะဒါကတော့ guide ပေါ့ဘလိုဘလိုလုပ်ဘာညာစအောင်အညွှန်းပုံစံကြီးလို့ရမယ်ပေါ့အောက်မှာတော့ browser တွေကြီးလို့ရမယ် video call တွေကြီးလို့ရမယ် media player တွေကြီးလို့ရမယ် tv channel တွေကြီးလို့ရမယ်အဲ keyboard ကြီးလို့ရမယ်တချင်းတွေကြီးလို့ရမယ်အဲဒီ abb for leaky ဆိုပြီးတော့ leaky ဆိုပြီးတော့ဒီ software တွေတစ်ခုရှိအဲ့လိုပုံစံကြီးလို့ရမယ် slot game တွေကြီးလို့ရမယ် အဲ့ဒီ machine puzzle ဉာဏ်စမ်းဂိမ်းတွေယူလို့ရတယ်။အောက်ကတော့ဒါဂိမ်းတွေပေါ့နော်။ဟိုတော့ဒီမှာ Wolfset တို့ပါဆိုတဲ့စကကလုံးရှားတာ၄ quiz တွေဉာဏ်စမ်းဉာဏ်ဒါ TikTok ပုံစံနဲ့ယူလို့ရမှာပေါ့နော်။ TikTok အဲ့ကိုယ် TikTok အကောင့်ကိုကိုက application အဖြစ်ထုတ်လဲလို့ရတယ်။ဒါဆိုရင်ကိုယ် application ကိုလဲနေကိုယ် TikTok တမျိုးကိုတွေးရမယ်အဲ့လိုမျိုးပေါ့။အဲ့ဒါလည်းဂိမ်းတွေပေါ့နော်။ပြောမယ်ဆိုရင်တော့အများကြီးပဲပေါ့နော်။ဒါတွေကဟိုအဲ့တော့ဒီထဲမှာမှကျွန်တော်ကဂိမ်းနဲ့နဲ့ application နဲ့နဲ့ကိုကျွန်တော်ရောပြီးမျှေးသွားမှဖြစ်ပါတယ်။ အဲ့တော့ဒီသင်ခန်းစာကတော့ဒီမှာပါတဲ့ဟာတွေကျွန်တော်ရှင်းပြရပါတော့เนาะကျော်ဒီမှာအပေါ်ဆုံးမှာတစ်ချက်ကြည့်မယ်ဆိုရင်လေစတက်နောင်းဆိုရင်ကျွန်တော်ဒီဆော့ရရတဲ့ application တွေသူပြရတာပေါ့เนาะရေလီယမ် application တွေပြရတာတယ်မိုးဆိုတာတော့နောက်ထပ်ကြည်တာပေါ့အော်ဂိမ်းမှာကမှာဆိုရင်လေကျွန်တော်တို့တစ်ချက်နှဲ့လိမ့်မယ်ဆိုရင်ဂိမ်းနဲ့ပတ်သက်တဲ့ဟာတွေကြီးပဲကြာရမှာတူတာကျတော့အဲ့ဒါဂိမ်းတွေပဲပေါ့เนาะပိုပူလာတို့အဲ့ဒီမှာအများကြီးပဲเนาะအာကတ်တို့နောက်ပြီးတော့ပူဇယ်တို့အော်အစုံ ဟုတ်စုံအစုံပါနော်အဲဒီမှာ contest တို့ဒါကို fhu လောက်တာတော့ပါတော့အဲ community တို့ဘလောက်တို့ပေါ့ဒါကသူ့ရဲ့ website ဟာတွေပါမဆိုင်ဘူးနော်အဲကျွန်တော်တို့အဓိကတော့သ Star Now နဲ့ game maker တွေဟာတွေပဲတွန်းပါဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာကတော့ကျွန်တော်တို့ကဒီမှာပါတဲ့ဟာတွေပဲအရင်ရှင်းပြရတဲ့သင်ခန်းစာဖြစ်ပါတယ်အမှန်တော့ဒီ software ကပွင့်လင်းပြောရရင်တော့ပဆက်ပေးပြီးတွန်းရတဲ့ software ပေါ့နော်ဟောဒီ application ကိုတို့ပဆက်ပေးရတာပေါ့ဒါမှကျွန်တော်တို့ပဆက်မပေးဘဲနဲ့ရေးလို့လည်းရတယ် อ่าจังหวะခုကတော့ပတ်ဆက်မပေးနဲ့ပဲရေးမှာဘာအပေါ်ဆုံးမှာကျွန်တော် dashboard ရှိတယ်ပေါ့เนาะ dashboard ဆိုတာကတော့ဒီ dashboard အဓိပ္ပာယ်ကတော့ကျွန်တော်ရေးလိုက်တဲ့ application တွေအဲနောက်ပြီးတော့ကျွန်တော်လှုပ်လိုက်တဲ့ project တွေကိုအဲထဲမှာတွတ်ကြည့်ရမှာပေါ့เนาะကျွန်တော်အခုဘာမှမလှုပ်ထားအတွက်ဘာမှရှိမှာမဟုတ်ဘူး dashboard ထဲမှာအဲဒါဆိုဘာမှမရှိတဲ့အတွက်ဒီမှာဒီလိုပဲပေါင်နေမှာပေါ့เนาะอ่า banner ပြန်ထည့်လိုက်မယ်ဟုတ်ပြီအဲ့တော့ဒီသင်ကန်းစာကကျွန်တော်သေချာပြောသလိုပဲဒီ ABB गीसा ရဲ့ဒီပါတဲ့ဟာတွေကိုရှင်းပြရတဲ့သင်ခန်းစာဖြစ်ပါတယ်။နောက်သင်ခန်းစာမှာတော့ကျွန်တော်ဒီ application တခုစတင်ရေးပြမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။